အားလုံးပဲမင်္ဂလာပါမင်းရွှေဒီမှာကြိုဆိုပါရစေအခုလိုမိုးရဒီမှာမနက်ခင်းစောပိုင်းမှာရေနွေးနွေးလေးနဲ့ချိုးကျင်တဲ့သူတွေအတွက်ဆိုရင်ကျွန်တော် story heater လေးအကြောင်းကိုပြပြပေးချင်ပါတယ်ဒီ story heater လေးရာဆိုရင်ခလုတ်လေးတစ်ချက်နှိပ်လိုက်ရုံနဲ့ရေနွေးနွေးလေးကိုရရှိနိုင်တဲ့အပြင်ကိုသူကထားဖို့နေရာကိုပါကိုစင်ပြေသလိုအလျားလိုက်ပဲဖြစ်ဖြစ်ထောင်လိုက်ဖြစ်ထားလို့အဆင်ပြေနိုင်တယ်ဖြစ်ပါတယ်ဒီ story heater လေးမှာဆိုရင်horizontal ပြီးတော့ horizontal နဲ့ vertical ဆိုပြီးတော့နှစ်မျိုးနှစ်စားလာပါတယ်ပြီးတော့သူတို့ကseries like 30 လီတာ50လီတာ80လီတာနဲ့100လီတာဆိုပြီးတော့လာပြီးတော့50လီတာလောက်ဆိုရင်ပဲမိသားစု3-4ယောက်လောက်ကိုရေအေးလေးနဲ့ဆက်ပြီးတော့အေးဆေးချိုးလို့ရနိုင်ပါတယ်ခင်ဗျာပြီးတော့သူ့မှာဆိုရင် temperature control လဲပါတဲ့အတွက် electric shock ဖြစ်မှာလေပြီးတော့အပူလောင်မှာမျိုးတွေလည်းမဖြစ်အောင်သူကတားဆီးပေးနိုင်ပါတယ်ခင်ဗျာပြီးတော့အပူချိန်တာရှည်ခံမှုအပိုင်းမှာဆိုရင်လည်း12နာရီလောက်ထိခံတဲ့အတွက်နီးပြတ်သွားရင်တော့မှကိုကရေနွေးနွေးလေးနဲ့အေးဆေးချိုးလို့ရမှာပဲဖြစ်ပါတယ်ခင်ဗျာဒီ story heater ကိုတုံးတဲ့နေရာမှာကိုကသတိမေ့ခဲ့ပြီးတော့ခလုတ်ကိုမေ့ပြီးဖွင့်ခဲ့မိရမျိုးဆိုရင်လည်းသူက temperature control ပါတဲ့အတွက်လိုအပ်တဲ့အပူချိန်ကိုရလို့ရှိရင် auto ဖြတ်တောက်ပေးတဲ့စနစ်ပါလို့ပြီးတော့မီးဘေးအန်ရရောလျှက်စစ်အန်ရကိုပါတခါလေးစစ်ဖြစ်အောင်လုပ်ပေးနိုင်ပါတယ်ခင်ဗျာအခုပြပြခဲ့ရတာတော့ story water heater လေးရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာဒီ story water heater လေးတွေကိုဝယ်ယူခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့မင်းရွှေဒီမှာ official warranty အပြည့်နဲ့စိတ်ချလက်ချလာရဝယ်ယူနိုင်ပါတယ်ဆိုတဲ့အကြောင်းကိုလည်းသတင်းကောင်းလေးပါချင်ပါတယ်ခင်ဗျာ